ສະຫງາຍະນີ້ຕື່ນຈາກຍောက်ແດກະບາປັນເວຈິນນີ້ເຖິງແມ່ພິມິດສົງດີຕາສັ່ງແລະຍີນີ້ຍີຊີຕີຕັນຍີອັດແຕ່ມິດສົງຊິມັນກິນຈອງປ້ອງຊ່ວຍຄັນແກຍາແດຍາດຸຍາຕາມຍາມາຕິເປັນສຸບ້ອງໄຊພິວແກຈາວ່າຍາດຸຍາຕາຍາງ 我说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 
technology, listen mother, listen them, but no, and you can more tower. မြေဆုံစီမံကိန်းကြောင့်ရေဝတ်ဧရိယာတွင်ပါဝင်နေတဲ့မြေဆုံဒေသနှင့်ချစ်ဖွေမျိုးနယ်မှာကြေးရွာများကလွန်ခဲ့တဲ့မေလ၂၅ရက်နေ့ကလည်းမြေဆုံစေစီမံကိန်းအပါအဝင်မြေကြောင်းတခြားရေအားလျှက်စီမံကိန်းများကိုကန့်ကွက်ဆန္ဒပြကာစီမံကိန်းရုံးဖြစ်တဲ့ SBIC ရုံးသို့သွားရောက်ကာမြေဆုံစေစီမံကိန်းနှင့်မြေကြောင်းတခြားရေကာများတည်ဆောက်မှုကိုကန့်ကွက်လာတဲ့သွင်းခဲ့ကြောင်းသိရရှိပါသည်။